ဒီနေ့ line စဉ်တက်ပုံလုပ်တဲ့နေကိုရှင်းပြပေးပါမယ်။မျက်နှာပြင်လှပအောင်ပြုပြင်နေတယ်လို့အရင်သင်ခန်းစာထဲမှာရှင်းပြပေးတာပြလို့ထပ်မရှင်းပြတော့ပါဘူး။ဦးစင်းရဲ့ Facebook အကောင့်မှာလည်းဗီဒီယိုအားလုံးအစင်းလိုက်တင်ပေးထားပါတယ်။ခုသင်ခန်းစာသင်မှာအသုံးလို့လဲဒီပုံလေးကို screenshot ယူလိုက်ပါ။ Photoshop software ကိုဖွင့်မယ်။ File Open ခုနက screenshot ယူထားတဲ့ပုံလေးကို select မှတ်လိုက်မယ်နော်။ Open ကိုနှိပ်လိုက်ပါမယ်။ပုံလေးပွင့်သွားပြီပေါ့။ဦးစင်းတို့မြန်မာလူမျိုးတွေကပေတို့လက်မာလို့လည်းပဲပုံကိုပြောကြပါတယ်ဒီမီလီမီတာလို့စင်တီမီတာလို့မသုံးဘူးเนาะဒါကြောင့်ဦးဇင်းတို့ရဲ့ Photoshop format ကိုလည်း Photoshop unit ကိုလည်းပေါ့เนาะလက်မှာပြောင်းထားပါမယ်အဲ့လိုပြောင်းလို့ edit ထဲဝင်မှာ edit ထဲဒီမှာ preference ဝင်မှာ preference နေလဲပြီးတော့ဒီမှာ unit and ruler ဆိုရှင်เนาะအဲ့မှာတော့ check လိုက်ပါဒီအပေါ်မှာ ruler မှာခုမီလီမီတာဖြစ်နေเนาะအဲ့ဒါဦးဇင်းတို့ inch လက်မှာကိုပြောင်းလိုက်ပါမယ် okay နှိပ်လိုက်ပါမယ်ဒါဆိုရင်ဦးဇင်းတို့ Photoshop ရဲ့ unit ကလက်မှာဖြစ်သွားပါပြီခုတခါ shortcut key တွေအကြောင်းပြောပြပါမယ်ဒီမှာ file နဲ့ဝင်ကြည့်ပါနှယူဆိုရင်ဒီမှာ control n လို့ပြတာဒါဆိုဒီကနှယူကိုနှိပ်ရတယ်လို့ keyboard ကနေ control နဲ့ n ကိုတွက်နေလို့ရှိရင်ဒါအသစ်ပေါ်လာမှာပေါ့နော်အဲ့လိုမှာ open ရဲ့ဒီ shortcut key ကလည်း control o ပေါ့နော်ဒီလိုလေးပေးထားတယ်ဒီ shortcut key တွေကိုဦးဇင်းတို့ Photoshop မှာကိုယ်တိုင်စိတ်ကြိတ်ဖန်တီးလို့ရပါတယ်ဒီမှာပါနေတဲ့ control n လို့ control o လို့စိတ်ကြိတ်ပြင်လို့ရတယ်လို့ဒီမှာမပါသေးတဲ့ shortcut key ဒီမှာ place တို့ပါလို့ဆိုရင် shortcut key မပါဘူးเนาะအဲ့ဒါလေးတွေကိုယ်တိုင် shortcut key တွေဖန်တီးလို့ရပါတယ်ကဲခုဖန်တီးနည်းလေးလုပ်ပြပါမယ် edit ထဲဝင်မယ်ဒီအောက်မှာ keyboard shortcut ဆိုရှင်เนาะအဲ့ဒါလေး check လိုက်ပါမယ်ကိုစနော်ကခုနကဒီ file ထဲကဒီ place ကိုဖန်တီးချင်တာဖြစ်တဲ့အတွက်ဒီထက်မှာလဲ file ထဲဝင်မယ် file ထဲကစနော် place ကိုသွားရှာလိုက်ပါမယ်ဒီမှာ place တွေ့เนาะအဲ့ပေါ် check လိုက်ပါမယ်ဒီကွက်ကလေးပေါ်လာအဲ့ထဲမှာကိုထည့်ချင်တဲ့ shortcut key ကိုထည့်ချင်တယ်လို့ထည့်လို့ရပါတယ်ကဲဥစဉ် F1 လို့ထည့်လိုက်ပါမယ်ဒီမှာ F1 ပေါ်နေပြီเนาะအောက်က F7 ကိုနှိပ်လိုက်ပါ F7 OK ကိုနှိပ်လိုက်ပါဒါဆိုရင်ဥစဉ်တို့ဒီ file ကနေလဲပြီးတော့ဒီ place ကိုနှိပ်လို့ရတယ်လို့အဲ့ဒီလိုမနှိပ်ချင်လို့ရှင် keyboard ကနေ F1 ကိုနှိပ်လိုက်လို့ရှင် place box လေးပေါ်လာပါပြီခုလို shortcut key ကိုဖန်တီးလို့ရပါတယ်ကဲဓာတ်ပုံလေးကို line ဓာတ်ပုံစလို့ရအောင်ဒီ line ဓာတ်ပုံလေးကိုကျွန်တော်အယောင်အရင်သွင်းကျင်သေးလို့ရှင်သွင်းလို့ရပါတယ်အဲ့လိုအယောင်သွင်းဖို့အတွက် image ထဲဝင်ပါ image နဲ့ adjustment ပေါ့နော် adjustment ကနေပြီးတော့ဒီမှာ color balance ဆိုရှိတယ်နော် keyboard ကနေလောလောကူဆို control B ကိုနှိပ်လို့ရပါတယ်ဒီမှာအယောင်လေးထည့်လို့ရတယ်နော်ကိုစိတ်ကြအယောင်လေးနည်းနည်းလေးထပ်ပြီးတော့ဖြည့်လိုက်ပါဒီဘက်ကိုနည်းနည်းလေးမရမ်းအောင်လေးထပ်ပြီးထည့်လိုက်ပါတယ်ကဲကြိုက်ပြီဆိုတော့ okay နှိပ်လိုက်ပေါ့ကဲဒါလေးကိုပုံဖြတ်တော့မယ်ဖြတ်ဖို့အတွက်2ပေါက်ထဲကနေ crop 2ကိုသွားယူပါ crop 2ယူလိုက်နော်ဒီအပေါ်မှာ width နဲ့ height တွေ့ရပါလိမ့်မယ်ဒီ option bar မှာကိုထည့်ချင်တာကိုထည့်လို့ရပါတယ်ဓာတ်ပုံတွေကတစ်ခုနဲ့တစ်ခု size မတူပါဘူးတချို့ line စဉ်ဓာတ်ပုံတွေက size တစ်မျိုးဘွဲယူတဲ့ဓာတ်ပုံကတစ်မျိုးနောက်တစ်ခါမှတ်ပုံဓာတ်ပုံတစ်မျိုးပေါ့နော် size တွေကတော့အမျိုးမျိုးပါပဲအဲ့ဒါကိုကလိုချင်တဲ့ site ကိုဒီပုံမှာထည့်ရမှာပေါ့နော်ဥစဉ်ကတော့အများသုံးနေတဲ့ site ပဲလုပ်ပြရမယ်ဒီပုံမှာ 1.1 လို့ရိုက်လိုက်ပါမယ် 1.1 เนาะတစ်ချက်ခုံလိုက်မယ် height မှာလည်း 1.25 လို့ရိုက်ပါ 1.25 เนาะပုံထုံးမှာဖြစ်တဲ့အတွက် resolution မှာ300ရိုက်လိုက်ပါမယ်300เนาะဒီဘက်မှာ bezier in ကိုရွေးထားမယ်เนาะခုလိုရွေးပြီးသွားပြီဆိုရင်ဒီပေါ်မှာ crop tool လေးနဲ့ပုံလေးကိုဖြတ်လိုက်ပါမယ်ဒီပေါ်နဲ့ fit လို့ဆိုလိုက်ပါဟောဒီမှာပုံလေးရိုင်နော်တရားလေးကိုကျွန်တော်အနေတော်ဖြစ်အောင်ထားလိုက်မှာနော် lens ဓာတ်ပုံဆိုလားဒီအပေါ်နဲ့ကတ်လို့လည်းမကောင်းအောက်နဲ့ကတ်လို့လည်းမကောင်းဘူးနော်ဒီလိုမျိုးလေးအနေထားလေးကိုစိတ်ကြိုက်ကလေးထားလိုက်ပါနော်ဒါလေးကိုကျွန်တော်ကြိုက်ပြီဆိုလို့ရှိရင်တော့ keyboard ကနေ enter နှိပ်လိုက်ပါမယ်အော်ဒီမှာပုံလေးရသွားပြီဒီပုံလေးကိုကျွန်တော်ဖြတ်သားချင်ဖို့တော့ဘေးကအဖြူဘောင်းလေးလုပ်မယ်ပေါ့နော်အဲ့လိုလုပ်ဖို့အတွက် image ထဲဝင်မှာ image ထဲကနေပြီးတော့ဒီမှာ canvas size ဆိုရှင်နော်အဲ့ canvas size ထဲမှာဖြတ်သားချင်ဖို့လုပ်မယ်ဒီမှာအရင်တော့ဒီ relative မှာအမှန်ချစ်ထားဒီဘက်မှာ imp လက်မှာပြောင်းထားမယ်နော်ဒီ width မှာကြာတော့ဘယ်လောက်ထားခြင်းလဲ 0.1 လောက်ပဲထားမယ်နော် 0.1 နဲ့ 0.1 နဲ့အတူတူပါပဲဒီဘက်မှာအောက်မှာလဲ 0.1 လို့ပဲရေးလိုက်ပါမယ်ကဲရိုက်ပြီးလို့ရှင်တော့ဒီအောက်ကကာလာမှာအဖြူအောင်ရွေးမှာပေါ့နော်အဖြူအောင်ရွေးပြီးလို့ရှင် okay ကိုနှိပ်လိုက်ပါမယ်အော်ဘေးမှာအဖြူအောင်ဘောင်းလေးတစ်ခုရလာပါပြီဒီပုံလေးကိုနည်းနည်းချဲ့ကြည့်အောင်ဒီဘက်ကဇွန်လေးကိုရွေးမယ်ရွေးလိုက်ပြီးတော့တစ်ချက်နှိပ်လိုက်မယ်အခုလိုမျိုးလေးကျဲလိုက်နော်ဒီပုံလေးကိုကတ်တာနဲ့ဖြတ်တဲ့အခါမှာလွယ်အောင်လို့အရာပေးကြရမယ်အရာပေးဖို့အတွက်ဒီဘက်မှာနယူလီယာကိုခေါ်မယ်အပေါ်မှာနယူလီယာလေးမှာအပြောင်ဖြစ်နေနော်အဲ့လိုအပြောင်ထက်ဖြစ်တဲ့အချိန်မှာ keyboard နဲ့ control နဲ့ A ကိုတွက်နေလိုက်ပါမယ် select all ဖြစ်သွားပြီပေါ့နော် select all ဖြစ်သွားတဲ့အချိန်မှာအပေါ်မှာ stroke ထည့်မယ် stroke ထည့်ဖို့အတွက် edit ထဲဝင်မယ် edit ထဲကနေဒီပေါ်မှာ stroke ဆိုတာရှိတယ်နော်အဲ stroke ကိုချက်နေလိုက်ပါမယ် width မှာ1လို့ပဲပေးလိုက်မယ်ပေါ့နော် color မှာကျွန်တော်အမဲအောင်ပေးလိုက်ပါမယ်အမဲအောင်လေးပေးလိုက်မယ် okay နေလိုက်မယ်ခလက်ကောင်မှာ location မှာ center ကိုရွေးထားမှာနော်အောက်ကဟာတော့ဒီ mode မှာ normal opacity မှာ100ဒါလေးကိုမပြောင်းလို့ပါဘူးနော်ခုတိုင်းမှန်ပြီဆို okay နှိပ်လိုက်ပါ control D ဆို select ကိုဖျောက်လိုက်မယ်
အော်မဆက်လက်ကလေးပျောက်သွားနော်ကဲဒီမှာဒီဟာလေးဦးဇင်းတို့အရာလေးကြံအောင်လုပ်ကြရအောင်ဒီဘက်ကနေလဲပြီး rectangular mark 2လေးရွေးထားပါရွေးလိုက်ပြီးတော့ဒီပေါ့နော်ဦးဇင်းတို့ဆွဲလိုက်မယ်ဒီပုံလေးနဲ့ကွက်တီဖြစ်သွားတဲ့အခါမှာ keyboard ကနေ delete ကိုနှိပ်လိုက်ပါမယ် control D ဆိုပြန်နေပါဟောအပေါ်မှာအရာတစ်ခုပြတ်သွားနော်အလားတူပဲဒီဘက်ကလည်းခုနက line လေးထပ်ဆွဲလိုက်မယ် keyboard ကနေပြီးတော့ delete ကိုနှိပ်လိုက်မယ် control D ဆိုဆက်လက်ပြလိုက်မယ် select ဖြောက်လိုက်ပြီနော်ဒါဆိုဒီဘက်ဘေးမှာအရာလေးတွေပေါ့ဒီနေရာကနေပြီးတော့ cutter လေးနဲ့ဖြတ်မယ်ပေါ့ကဲဒီပုံလေးရပြီဒီပုံလေးဦးဇင်းတို့ pattern သွင်းမယ်ပေါ့နော် pattern သွင်းဖို့အတွက်ဦးဇင်းတို့ edit ထဲဝင်မယ် edit ထဲကနေလဲပြီးတော့ဒီမှာ define pattern ဆိုတော့ကျွန်တော်အဲ့ define pattern ကိုတစ်ချက်လိုက်ပါမယ်ဒီမှာဒီပုံလေးဒီမှာဝင်နေပါပြီ pattern လေးကိုပေးချင်တာပေးလို့ရပါတယ်မပေးချင်တဲ့ဒီတိုင်းထားလို့ရပါနော် okay ပဲနှိပ်လိုက်ပါမယ်ဒါဆို pattern ဝင်သွားပြီပေါ့ကဲ site အသစ်ခေါ်ကြရအောင် find တဲ့ဝင်မယ် new ကိုဝင်မယ် new တဲ့ဒီဘက်က pixel မှာဦးဇင်းတို့ custom ကိုရွေးထားမယ်ဒီမှာ inch လက်မရွေးထားမှာနော်အဲ့မှာဦးဇင်းတို့ဒီပုံဆိုလို့ရှိရင်ကိုကြိုက်တဲ့စာရွက်ကိုထုတ်လို့ရပါနော်ဦးဇင်းကတော့ full set နဲ့ပဲထုတ်လိုက်ပါမယ် full set နဲ့ဆိုဒီပုံနဲ့ဆိုရင်12ပုံလောက်ထွက်လိမ့်မယ်ဟုတ်ပြီဒီဘက်ကို full လို့ရရမယ်ဒီအောက်မှာ height မှာ10လို့ထားလိုက်မယ်နော်ဒါဆို full set ဒီ resolution မှာတော့300ပေးထားမှာနော်ဒါဓာတ်ပုံထုတ်မှာမလို့300ပေးထားတယ်ဒီ background color မှာကတော့ white ကိုမယူ transparent ကိုယူလိုက်မယ်နော် transparent ယူလိုက်ဖို့ okay ကိုနှိပ်လိုက်ပါမယ်ဒါဆိုဒီမှာတစ်ခုပေါ်လာပြီနော်အဲ့ဒီထဲမှာခုနကပုံလေးတွေကိုစီစီလေးပြောင်းဖြစ်မယ်ဘယ်လိုဖြစ်မလဲဆိုလို့ရှိရင်ဒီပုံလေးတွေခုလိုမျိုးရွေးလဲပြီးတော့ဒီဘက်က edit ထဲဝင်မယ် edit ထဲကနေလို့ fade ထဲကိုထည့်အောင်မနော် fade ထဲမှာဒီ use မှာ pattern ကိုသွားယူထားမယ် pattern ရွေးပြီနော်ဒီ custom pattern မှာခုနကဥစ္စာဓာတ်ပုံတွေသွားရှာလိုက်ပါမယ်ဒီမှာအောက်ဆုံးမှာတွေ့ပါပြီအဲ့ဓာတ်ပုံတွေသွားယူလိုက်မယ်ရွေးလိုက်ပြီးတော့ဒီဘက်က okay ကိုနှိပ်လိုက်ပါမယ်အော်ဒီမှာဓာတ်ပုံလေးတွေရပြီနော်ဒါဆိုဒီဘက်အသားလေးတွေပိုးနေတယ်အဲ့ဒီအသားလေးကိုဖြတ်ပါမယ်အဲ့ဒီအသားလေးဖြတ်ဖို့ဒီဘက်က rectangular mark ကိုယူထားမယ် rectangular mark ကိုယူပြီးတော့ဒီဘက်ကအသားလေးကိုဖြတ်ဖို့ဒီလိုနည်းနည်းလေးဖြည့်ဆွလိုက်ပါနော်ဒါလေးကိုဟိုဘက်ရွှေဒီဘက်ရွှေကိုကြိုက်သလိုရွှေလို့ရပါတယ်ပြီးတော့လည်း keyboard ကနေ delete key ကိုနှိပ်လိုက်ပါဒါဆိုတစ်ဖက်ပြတ်သွားပြီပေါ့နော် control D ဟိုမှာအရာလေးနည်းနည်းကြံနေသေးတယ်ဒါတော့နည်းနည်းလေးထပ်ဖြတ်ပြမယ် delete နော်ဒီဘက်ကလည်းအလားတူဖြတ်မယ် control D ဆို select ကိုဖြတ်လိုက်မယ်ဒီဘက်ကလည်းခုနနိုင်ပဲဖြတ်မယ်ဒါဆိုရင် delete ဖြတ်လိုက်ပြီနော် control D select ဖြတ်လိုက်မယ်ဒီပုံလေးကိုမူတူးလေးကိုရွှေ့မယ်ရွှေ့တယ်ပဲမူတူးလေးနဲ့ဒီဟာလေးကိုကိုလိုချင်တဲ့အနေထားလောက်ကိုရွှေ့မှာပေါ့နော်ဒီထက်မှာဦးဇင်းတို့အဖြူအောင်ဆေးလေးဖြစ်မယ်အဖြူအောင်ဆေးဖြစ်ပြီးတော့ဒီဘက်မှာဦးဇင်းတို့အဖြူမဲကိုရွေးထားမှာတော့ default color ကိုရွေးလိုက်ပါမယ် cancel default color ရွေးရင်ဒီဘက်ကလေးချင်နေတယ်နော်ဒါလေးကိုအဖြူမဲပြန်လှန်လိုက်မယ်အဖြူအောင်ဖြစ်သွားရင်နော်အဖြူအောင်ဖြစ်တဲ့အခါမှာဒီဘက်ကနေလဲပြီးတော့ paint bucket ကလေးကို click လိုက်မယ်နော် paint bucket နဲ့ဒီမှာတစ်ချက် click လိုက်ပါဒါဆိုအဖြူအောင်ဆေးလေးဖြစ်ပြီးသွားပါပြီဒါဆိုဦးဇင်းတို့ဓာတ်ပုံလေးရပြီပေါ့နော်ဒီဓာတ်ပုံလေးကိုသိမ့်မယ်သိမ့်ဖို့တော့ file လေးဝင်မယ် file လေးမှာ save ကိုနှိပ်မယ်ပေါ့နော်စစ်မှာဦးဇင်းတို့ဒီဟာကို file နဲ့ကြိုက်ထားပေးပါဦးဇင်းကတော့လောလောကူကူပဲ WTYT White Technology U10 ပေါ့နော်ဦးဇင်းတို့ဒီပညာအဖွဲ့အမည်လေးပေးလိုက်ပါတယ်ဒီ format မှာတော့ JPEG နဲ့သိမ်းပါမယ် JPEG format ယူလိုက်မယ်ယူပြီးတော့ save ကိုနှိပ်လိုက်ပါမယ်ဒီမှာတော့ high ဒီ quality မှာတော့8ကိုပေးလိုက်ပါ okay နှိပ်လိုက်ပါဒါဆိုဦးဇင်းတို့ line ဓာတ်ပုံလေးတွေရပါပြီနောက်နေ့ကျမှပဲသင်ခန်းစာအသစ်တွေကိုဆက်ပြီးတော့ရှင်းပြပေးပါမယ်